2019ခုနှစ်ကလူ36ယောက်သေဆုံးခဲ့ရတဲ့ဂျပန်နိုင်ငံ Animation Studio တခုမီးလောင်မှုမှာအပြစ်ရှိကြောင်းဝန်ခံခဲ့တဲ့ဂျပန်အမျိုးသားတစ်ယောက်ဟာလာမယ့် January 25ရက်ကြာသပတေးနေ့ယုံကျေးအတွင်းတည်တံချမှတ်ခံရဖို့ရှိနေပါတယ်။2019ခုနှစ်ဇူလိုင်လကကျိုတို Animation Studio မီးရှို့မှုဟာဂျပန်နိုင်ငံမှာဆယ်စုနှစ်များအတွင်းလူအသေးအပြအများဆုံးရာဇဝတ်မှုဖြစ်ခဲ့ပြီးကမ္ဘာတဝန်းမှာရှိတဲ့ရုပ်ရှင်နဲ့ရုပ်သံကာတွန်းလုပ်ငန်းနဲ့ပြည်သက်တွေကိုတုံ့လှုပ်သွားစေခဲ့ပါတယ်။ရှင်ဂျူအိုဘာဟာလူသတ်မှုကြိုးပမ်းမှုနဲ့မီးရှို့မှုအပါအဝင်စွဲချက်5ခုနဲ့ရင်ဆိုင်နေရပြီးအစိုးရရှေ့နေတွေကပြည်ထောင်ချမှတ်နိုင်ဖို့ကြိုးပမ်းလျက်ရှိပါတယ်။မီးလောင်မှုအတွင်းတေဆုံးခဲ့ရသူအများစုဟာအသက်22နှစ်အရွယ်အမျိုးသမီးတူပါဝင်ဝန်ထမ်းငယ်တွေဖြစ်ကြပြီးအခြားအယောက်30ကျော်ဒဏ်ရာရရှိခဲ့ပါတယ်။အိုဘာကအဆိုပါပြစ်မှုကိုကျူးလွန်ခဲ့ကြောင်းဝန်ခံခဲ့ပေမဲ့သူ့ရဲ့ရှေ့နေတွေကစိတ်ရောဂါကြောင့်အပြစ်မရှိကြောင်းခြေပလျှောက်လဲထားပါတယ်။လူတွေအများကြီးတေလိမ့်မယ်လို့မတင်ထားခဲ့မိဘူး။အခုတော့အရန်နောက်ကျသွားပြီထင်တယ်လို့အိုဘာကစက်တင်ဘာရုံးချိန်အတွင်းကျိုတိုခရိုင်တရားရုံးမှာပြောကြားခဲ့တယ်လို့အဲ့ဒီအချိန်ကမီဒီယာတွေမှာဖော်ပြခဲ့ပါဗျ။